အားလုံးပဲမင်္ဂလာပါကျွန်တော်အခုဖတ်ပြပေးမှာကတော့ဆရာကျော်ဝင်းရေးသားထားတဲ့ပျောက်ဆုံးသွားသောမျိုးဆက်တစ်ခုတတိယပိုင်း1984 1993ကိုဖတ်ပြပေးမှာဖြစ်ပါတယ်အခန်းနဲ့စက်မှုတက္ကသိုလ်ကျောင်းသားဆွေလင်းဤမှတ်တမ်း1988မေလ30ရက်နေ့ဒီနေ့ပဲကျောင်းပြန်ဖွင့်ပါသည်ကျောင်းတက်သည့်ဥယျာဉ်တိတိတတ်တာနဲသွားသည်ကိုသတိပြုမိသည်သူဒေသနာလုပ်ငန်းကိုဝါသနာထုံသောကျောင်းသားများ၏အဆိုအရကျောင်းတက်သည့်ဥယျာဉ်မှာ30ရာခိုင်နှုန်းသာရှိသည်ဟုအခိုင်အမာဆိုပါသည်1988မေလ၏နောက်ပိုင်းရက်များမလအရေးအခင်းတွင်အဖမ်းခံရသောကျောင်းသားတော်တော်များများပြန်လွတ်လာသည်သူတို့လည်းကျောင်းပြန်တက်ကြရာသူတို့နှင့်အတူထောင်တွင်းအတွေ့အကြုံတွေပါလာသည်ညင်မနှိပ်စက်ခံရခြင်းအယိုက်နှက်ခံရခြင်းကျင်ဆက်ဖြင့်အတုခံရခြင်းစသည်တို့မှာကြားရယုံနှင့်ပင်စက်သိမ့်ထစရာကောင်းလာသည်ထိုထက်ပိုဆိုး၍ဆိုးဝါးသောတဲ့ရင်မှာအချင်းကြခံနေရသောကျောင်းသူများကိုလုံထင်းများကအဆုလိုက်ပြုံလိုက်မရင်းကျင့်သည်ဆိုသောတဲ့ရင်ဖြစ်သည်အဆိုပါတဲ့ရင်မှာဘလောက်မှန်မှန်မသေးချာတော့လဲကျောင်းသားများကြားတွင်သာမကလူထုအတွင်းတွင်မှာကြည်ကြဲပြည့်ပြန့်ပြန့်နှံ့သွားသည်ဥအောင်ကြီးဘေးစာတစ်ဆောင်တွင်ထဲရေးထားသည်ဟူ၍ပင်သိရသည်ကျွန်တော်ကိုယ်တိုင်တော့ဖတ်ရသည်မဟုတ်ပါတနေ့တွင်ကိုကိုမောင်ရွှေမင်းနှင့်သူအမိမတိသေးသောလူတယောက်သူ့အိမ်သို့ရောက်လာသည်ကိုကိုမောင်ကအမိမတိသေးသူကိုမိတ်ဆက်ပေးသည်သူကကျွန်တော်တငယ်ချင်းဇော်မြင့်နှင့်ကိုဇော်မြင့်ကသူ့ကိုပြုံးပြသည်နာမည်နှင့်လူတွဲ၍မသိတော့လဲလူကိုတော့တွေ့ဖူးပြီသားပင်တွေ့ဖူးတယ်လေတောထဲအိမ်မှာလည်းတွေ့တယ်ပင်လုံမှာလည်းတွေ့တယ်ဟုတ်တယ်တွေ့ဖူးလိမ့်မယ်ဒါပေမဲ့ဇော်မြင့်ကစကားနဲ့တော့ကိုအောင်ဝင်းသူ့နာမည်မသိတာဖြစ်မယ်တကယ်လဲကိုဇော်မြင့်ကြည့်ရတာစကားနဲ့မဲ့ပုံပဲကိုကိုမောင်လိုခပြုံးပြုံးလည်းမဟုတ်ရွှေမင်းလိုဆက်ဖြဲဖြဲလည်းမဟုတ်မျက်နှာတီတီဟုဆိုနိုင်သည်ဒါနဲ့ကိစ္စအထူးအထွေရှိလို့လားသူတို့သုံးယောက်တယောက်မျက်နှာတယောက်ကြည့်လိုက်ကြသည်ပြီးမှကိုမောင်ကစကားဆက်ပြောသည်ကျောင်းသူတွေစော်ကားခံရတဲ့ကိစ္စကြားပြီလားသူကောင်းကြီးလိုက်ดิကြားတယ်ဒါပေမဲ့တရင်ကတေချာပါမလား BBC ကလာတယ်ကြားတာပဲရွှေမင်းကဝင်ပြောသည်ငါတော့မကြားမိဘူးတခုတော့ရှိတာပေါ့လေငါကိုယ်တိုင်က BBC ကိုပုံမှန်နားထောင်ဖြစ်တာမှမဟုတ်တာသူစကားအစုံတွင်ကိုစော်မြင့်ကပါဝင်ပြောသည်ကျွန်တော်တငယ်ချင်းကောင်းမလေးတယောက်လဲအင်းစိန်ထောင်ကလွတ်လာတာမကြားသေးဘူးသူကိုယ်တိုင်တော့ဘာမှမဖြစ်ပါဘူးဒါပေမဲ့ तू လဲဒီတရင်ကြားတယ်တဲ့ तू တပြင်းချလိုက်သည်အေးဗျာသတင်းမှန်ဆိုရင်တော့အတော်ဆိုးတာပဲကိုကိုမောင်ကတစုံတစ်ခုကိုဝင်ပြောသည်ဒီကိစ္စကိုကျွန်တော်တို့တစ်ခုခုလုပ်ချင်လို့သူကိုကိုမောင်မျက်နှာကိုကြည့်လိုက်သည်ဘာလို့မယ်စိတ်ကူးလို့လဲကိုကိုမောင်ကကိုစော်မြင့်ကိုကြည့်သည်ကိုစော်မြင့်ကပြောလိုက်သည်စားရွက်ဝင်မလားလို့အဲ့ဒါကိုအောင်ဝင်းကိုရေးခိုင်းချင်လို့ဟဲ့ဟဲ့ရွှေမင်းကပါဝင်ပြောသည်သူစဉ်းစားရတော့သည်နေပါဦးခင်ဗျားတို့ကဘယ်နှစ်ယောက်ဝေးကြမှာတော့ဒါမျိုးဆိုတာလူသိများလို့မကောင်းဘူးနော်သူ့အမေကိုကိုကိုမောင်ကဝင်ဖြစ်သည်ငါးယောက်ထဲပါကျွန်တော်တို့သုံးယောက်ရဲ့မျိုးချစ်ရဲ့မင်းစော်ဦးရဲ့မင်းစော်ဦးဆိုတာကမန္တလေးကဘသူ့ရဲ့တူလေဩကောင်းပြီလေကျွန်တော်ရေးထားလိုက်မယ်နှစ်ပြန်ကလာယူပေါ့သူတို့ပြန်တော့ချိန်ညာချက်ကိုသူစရည်သည်မိဘပြည်သူအပေါင်းတို့ခင်ဗျာဆိုသည်နဲ့ဖွင့်လိုက်သည်ပြီးမှထက်ကနေရှိတိုင်းကြောင်းပိတ်ဖန်စီနှိပ်ဆက်ထောင်ချကျောင်းထုတ်စာတော့အစင်အလာဆိုရီကိုလိုနီခက်မှယနေ့အထိရှိနေကြောင်းယနေ့ပိုဆိုးလာသည်မှာကျောင်းသူများကိုအဆုလိုက်ပြုံလိုက်မရင်းကျင့်ကြသည်ဟုသတင်းတွေကြားနေရကြောင်းဤသတင်းအမှန်ဖြစ်ပါကရာဇဝင်ကြည်တော်လဲဥထန်းကြည်တော်မီမဟုတ်တော့ကြောင်းစသည်ဖြင့်ဆက်ရည်သည်နောက်ဆုံးကျောင်းသားသမဂ္ဂထူထောင်ခွင့်အမြန်ဆုံးပေးရင်းနှီးုံချုပ်လိုက်သည်ကျောင်းသားသမဂ္ဂယာယီမုံရဥပ္ပစာကောလိတ်ဟုထုတ်ဝေဖြန့်ချီသူနေရာတွင်ထဲလိုက်သည်ရေးပြီးသောစာရွက်ကိုနောက်ရက်တွင်ရွှေမင်းလာယူသွားသည်နောက်နေ့အခန့်အကြာဥပါထုံးဆိုင်သွားတော့ကိုမြင့်တန်းနှင့်ဒီမောင်ဝေကိုအစင်သင့်တွေ့ရသည်ကိုမြင့်တန်းကသူ့ကိုစာရွက်တရွက်ကမ်းပေးသည်ဖတ်ကြည့်လိုက်တော့မိဘပြည်သူအပေါင်းတို့ခမညာသူရေးလိုက်သည့်ဂျင်ညာချက်ပါလားသူဟန်မပြတ်ဆက်ဖက်ကြအောင်ဆောင်နေလိုက်သည်ဖတ်ပြီးချိန်ရောက်တော့မှစာရွက်ကိုကိုမြင့်တန်းကိုပြန်ကမ်းလိုက်သည်ဒီစားရွက်ခင်ဗျားဘလို့ရလာတာလဲမနေ့ကကျွန်တော်စပိန်စီးလာတော့ခြားတိတ်တယောက်စပိန်ကိုအမြန်နေရင်
ကျွန်တော်ပြောက်တော့စားရွက်ခောက်ကလေးတစ်ခုလမ်းညိုးနဲ့တောက်ချလိုက်တယ်ဗျဖတ်ကြည့်လိုက်တော့ဒီစားရွက်ဖြစ်နေတာကိုမြင့်တဲ့စကားကိုနားထောင်ရင်ကိုကိုမောင်တို့အုပ်စုစားရွက်ဝေပုံကိုသဘောကျနေသည်ကိုမြင့်တဲ့ကတော့သူ့ထင်မြင်ချက်ကိုဆက်ပြောနေသည်စားရွက်အဆုံးမှာကျောင်းသားတမကယာယီမုံရဥပ္ပစာကောလေးလိုပါတယ်ဗျတွေ့တယ်မဟုတ်လားသူတို့မှခိုင်ခိုင်မာမာအဖွဲ့အစည်းတစ်ခုရှိနေလောက်ပြီထင်တယ်ဒီတွင်တင်မဝေကအော်ကြီးဟစ်ကြရဲတော့သည်မင်းရဘာရရလဲကိုမြင့်တဲ့အမေကိုတင်မဝေကရဲမမောပဲဖြေလိုက်သည်စားရွက်ဝေတယ်ဆိုတာလူလေးတယောက်နှစ်ယောက်လောက်နဲ့လေလူထင်ကြည့်အောင်ဖွဲ့စည်းတစ်ခုခုနာမည်တက်လို့ရတယ်ကွာဒါလေးတော့မသိဘူးမင်းအတော်ရိုးတဲ့ကောင်ဟာဟာဟာသူ့မှာမယင်မိအောင်မနှဲအောင်ဤနေရတော့သည်ကန်ကန်အားလုံးပြီးရင်ခမ ्या ကိုကြုတ်ပေးစရာတစ်ခုရှိသေးတယ်တင်မဝေကပြောပြောဆိုဆိုနဲ့စားရွက်ခောက်တစ်ခုလမ်းပေးသည်ဘာလဲကွာဘုံမှုကျုပ်အောင်ကြီးစားတယ်ငါဖက်ပြီးပြီလေဒါကနောက်တစ်ခုဗျအိမ်ကျမအေးအေးဆေးဖက်ဒီစားရန်ကိုခမည်းအပိုင်ယူလိုက်အိမ်မေရောက်ချင်းသူဖတ်လိုက်သည်စားရန်ကောင်းစင်ကအတော်ထူသည်ကဲခုတော့ကောင်းကြသေးရဲ့လားတဲ့စနေရ9လ88ဟုနေဆွဲတက်ထားသည်ကဲခုတော့ကောင်းကြသေးရဲ့လားဘိုးချုပ်ခမည်းကျွန်တော်အသက်လဲ80ရှိပါပြီဘိုးချုပ်အသက်လဲ88နှစ်ရှိပါပြီယခုအချိန်မျိုးမှာကျွန်တော်တို့အချင်းချင်းစကားအလှပတွေတစားဆင်ပြီးပြောနေရမယ့်အချိန်မဟုတ်တော့ပါ1962ခုနှစ်မတ်လ2ရက်နေ့မှာရွံ့ရွင်းနေတဲ့တိုင်းပြည်အခြေအနေကိုထိမ့်သိမ့်နိုင်ရန်အာဏာကိုစစ်တပ်ကသိမ်း၍တော်လှန်ရေးကောင်စီကိုဖွဲ့စည်းခဲ့ပါတယ်။ယခုအာဏာသိမ်းပြီး25နှစ်ကြာသောအခါအခြေအနေဟာရွံ့ရွင်းရာမှပျက်စီးခြင်းမကပျက်စီးသွားပြီးကိုမိမိကိုယ်ကိုမလှည့်စားသူတိုင်းနဲ့တိုင်းသူပြည်သားတိုင်းလှဲနေလှေအောင်မြင်းဆောင်မကြံသိရှိကြပြီးဖြစ်ပါတယ်။နိုင်ငံရေးစီးပွားရေးလူမှုရေးအားလုံးအကြဆုံးချင်းကြီးမကကြဆုံးခဲ့ပြီဖြစ်ပါသည်အထူးသဖြင့်ဇရိဋ္ဌမန်တိုင်မှာအပြည့်ကြီးပြည့်ရသည်ကိုအလွန်ဝမ်းနည်းကြေကွဲဖွယ်ရာတွေ့ကြကြုံရရပြီဖြစ်ပါသည်ဒါရီအားလုံးအတွက်ဗိုလ်ချုပ်တို့ကျွန်တော်တို့အားလုံးမှာတာဝန်ရှိကြပါသည်ဘသူကြောင့်ဘဲဝါကြောင့်ဆိုတာတွေမပြောစကောင်းလွှဲမချစကောင်းပါ BIA ခင်းနဲ့ပတ်သက်လာရင်ဗိုလ်ချုပ်ဆန်းတဲ့တကွာအားလုံးတာဝန်ရှိကြသလိုတော်လန်ဤကောင်စီခက်မဆလာခင်းနဲ့ပတ်သက်လာရင်လည်းဘိုးချုပ်နဲ့တကွကျွန်တော်တို့အားလုံးမှာတာဝန်ရှိကြပါသည်။ဘသူကြောင့်ဘေဝါကြောင့်ဆိုတာတွေဘသူခိုင်းလို့လုပ်ရတာပါဆိုတာတွေမခေါ်စကားမပြောစကားပါ။ယခုတော့ဗမာပြည်တွင်းမှာရောနိုင်ငံရဲ့ခြားတိုင်းတစ်ပါးတွေမှာရောဘိုးချုပ်နာမည်တက်တက်ပြီးဘိုးချုပ်ခေါင်းကြီးပုံချတာကတော့မတရားပါ။လုံးဝမတရားပါ။အသည်သည်ကိုယ်ဆိုင်ရာဆိုင်ရာတာဝန်ယူကြဖို့ခေါင်းငယ်ရဲကြဖို့တော့လိုပြီးထင်ပါလေ။မြန်မာပြည်တပြည်လုံးကိစ္စအဝဝကိုဘိုးချုပ်တာမကဘယ်တိုင်းပြီဘယ်ကောင်းဆောင်မှမသိနိုင်မလုပ်နိုင်ပါအသည်သည်တာဝန်ယူကြရမည်ဖြစ်ပါသည်ယခုကဲ့သို့ဘိုးချုပ်မသိအောင်ဖုံးကြဖိကြနားမပေါအောင်အမျိုးမျိုးလုပ်ကြပြီးဘိုးချုပ်ခိုင်းတာလုပ်ကြရတာပါဆိုတာမျိုးတော့ကျွန်တော်တို့လက်မခံနိုင်ပါတို့အတွက်လက်ရှိတာဝန်ရှိသလောက်ရှိမည်ထင်သူများထံခေါင်းစဉ်တက်၍စာတစောင်ရေးပြီးပို့ခဲ့ပါသည်တည်တင်သည်မှတ်တမ်းတင်ထားတဲ့သည်ထင်သူများထံသို့လည်းပို့လိုက်ပါသည်ဒီကိစ္စနဲ့ပတ်သက်၍မှားသည့်ထင်မှာကကျွန်တော်ကိုကြိုက်တယ်လို့အရေးယူပါကျွန်တော်အနေနဲ့မငီးမညူခံပြီဖြစ်ပါသည်ရေးသားရရင်အချို့အချက်လက်များကိုတေချောင်ထပ်မေးခြင်းမှာအပမိသူနှစ်မှတိုင်ပင်ရေးသားခြင်းမဟုတ်ပါကျွန်တော်ဘာသာကျွန်တော်အယူအဆနဲ့ရေးတင်တယ်ထင်တာတွေရေးခြင်းဖြစ်ပါသည်ဤကဲ့သို့အမှန်တရားဟုကျွန်တော်ထင်၍အရေးယူခံရမည့်အနေရကိုသိလျက်နဲ့ရေးခြင်းသည်ပင်လျှင်ရဲဘော်ရဲဘက်အနေနဲ့သစ္စာရှိသည်ဘိုလ်ချုပ်အပေါ်ကျွန်တော်တို့အကြီးအကဲဖြစ်သစ္စာဆောင်သည့်ရိုတရာရောက်သည်ဟုရိုးရိုးပဲယုံကြည်ပါသည်ကျွန်တော်တို့ဒေါ်လန်ဤကောင်စီတက်ဆာကဒဂုံရိတ်တာကက်ဘိနက်အစည်းအဝေးခန်းမှာမှဒေါ်လန်ဤအဆက်ဆက်ခေါင်းဆောင်ပြီးအတူလုပ်ခဲ့ကြတဲ့တိုင်းပြည်ဖျက်ဖို့လက်နှလုံးအလိုကြောချင်းကက်ကခါစီပြီးတပုံတွေမျိုးမျိုးနဲ့တိုက်ခဲ့တဲ့ဆိုရှယ်လစ်ရဲဘော်ဟောင်းတွေနိုင်ငံရေးရဲဘော်ဟောင်းတွေကိုအစည်းအဝေးဆက်လင်စာချင်းဗိုလ်ချုပ်ကကဲကောင်းကြသေးရဲ့လားဆိုတဲ့စကားနဲ့အစပြုတ်ပြီးနိုင်ငံရေးလုံးဖို့ကင်ဖက်တွေအသုံးမကျလို့အချင်းချင်းတွေတိုင်တိုင်ပင်ပင်ရခင်တို့ကလို့မလုပ်ကြလို့တယောက်နဲ့တယောက်မယုံသင်္ကာဖြစ်ကြကွဲကြပြဲကြလို့ယခုတော့စစ်တပ်အနေနဲ့မိမိကိုယ်တိုင်ခေါင်းဆောင်ပြီးအာဏာသိမ်းရတော့တဲ့အဖြစ်ကိုရောက်ရှိပြီးဖြစ်ရပြီဆိုတဲ့အကြောင်းကိုကြေကွဲဝန်းရဲဖွယ်ရပြောခဲ့ပါသည်တကယ်လည်းမှန်ပါသည်တက်မတော်အနေနဲ့၎င်းတို့နိုင်ငံရေးခေါင်းဆောင်မှုအောက်မှာတစ္ဆာရှိရှိနဲ့အသက်ပေါင်းများစွာအသေးခံပြီး၎င်းတို့အလံတော်အောက်မှာတိုက်ခိုက်ခဲ့ပါသည်၎င်းတို့အချင်းချင်းနိုင်ငံရေးထက်ပုဂ္ဂိုလ်ရေးရာကြောင့်
နိုင်ငံရေးလှုပ်ရှားမှုတစ်ခုလုံးအစိမ့်စိမ့်အမှားမှာကွဲရမှအာနာကိုစစ်တပ်မှပင်တင်ရသည့်အထိဖြစ်ခဲ့ရတာပါဘိုးချုပ်ပြောခဲ့တဲ့ကဲခုတော့ကောင်းကြသေးရဲ့လားဆိုတော့ဟန်ရောအမှုရပါအခုတည်းကျွန်တော်မျက်စီထဲကမထွက်ပါဒုတိယကျွန်တော်သတိရတာကတော့ကျွန်တော်နဲ့ဘိုးချုပ်လမ်းခွဲကြစဉ်ဘိုးချုပ်ရုံးကန်စေဦးစည်းချုပ်ရုံးကန်ထဲမှာဘိုးချုပ်နောက်ဆုံးပြောရလေးဖြစ်ပါတယ်ဘိုးချုပ်ကကိုယ်လိုချင်းချင်းအရင်ကလိုတယောက်နဲ့တယောက်အမြင်ချင်းမတူကြတော့ဘူးကို့အနေနဲ့စိတ်ထဲရှိတဲ့အတိုင်းသုံးနှစ်လုံးမယ်အဲ့ဒီလိုလုံးလုံးမှမအောင်မြင်ရင်ဘိုးအောင်ကြီးတို့ဆက်လုပ်ကြပေါ့ဆိုတဲ့စကားဖြစ်ပါတယ်ဒီတော့ဘိုးအောင်ကြီးအနေနဲ့စတက်ဒေါင်းလုပ်ပေးပါလို့ဆိုပါသည်ကျွန်တော်ကဘိုးချုပ်ကျွန်တော်အတွက်လုံးဝမစင်စားပါနဲ့ဘိုးချုပ်အုပ်ချုပ်ရေးသာစစ်ဘိုလ်ကြီးများအုပ်ချုပ်ရေးမဖြစ်အောင်တတိပြုပါလို့ပြောပြီးပြန်ခဲ့ပါသည်ကျွန်တော်ရုံးခန်းရောက်တဲ့အခါတခါတည်းထွက်စာရေးပါသည်ထွက်စာရေးပြီးတွင်ဘုံမူပါရွှေရောက်လာပါသည်သူကတားပါသေးသည်နောက်ဘုံမူကြီးမြင့်ဝင်းကြီးချုပ်ယုံအားဓာတ်ရိုက်ခိုင်လက်မှတ်ထိုးပြီးအင်းလျာလန်ဘိုချုပ်နေတို့ပို့ခဲ့ပါသည်ဘိုချုပ်အဆိုးရတဲ့ကျွန်တော်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကျွန်တော်ဟာဒုတိယတာဝန်ရှိဆုံးနိုင်ငံရေးခေါင်းဆောင်ပါကျွန်တော်တို့အရင်ကအတူတူလှုပ်ဖော်ကန်ဖက်များဖြစ်ကြတဲ့ကိုကျော်ကြီးကိုပတ်ဆွေဘိုခင်မောင်ကလေးတခင်တင်တခင်တာခင်ဦးအောင်ဘိုမင်းကောင်တခင်ကျော်တွန်းတခင်လှကျွေတခင်တင်မောင်ဘိုးစိမ့်မန်စတဲ့သူတွေအားလုံးကွယ်လွန်ကြပါပြီနိုင်ငံရေးသမားတွေကဥနုရဲ့ဘိုးချုပ်ရဲ့ကျွန်တော်ရဲ့လောက်ပဲကြံပါတော့တယ်ကိုကြီးအောင်တယောက်ပဲပြည်သူရဲဘော်ဘက်ကကြံပါတော့တယ်တိုင်းပြည်အခြေအနေဟာတကယ်စီးပွားရေးအခြေအတဲစားရေးဝေရေးနေရေးအခြေအတဲကြုံနေပါပြီမကြံမီသောအခြေအနေအတွင်းအခက်အခဲပြဿနာပေါ်ပါမည်ကျွန်တော်တို့စက်မှုလုပ်ငန်းတွေအားလုံးတို့လိုနိုင်ငံရေးချင်းဝေပေါ်မိထားပါသည်ယခုလုံးဝပိတ်နိုင်တဲ့လောက်ဖြစ်သွားပြီထောက်ပံ့ကြီးလောက်ပဲအားကိုးနိုင်တော့မည်ဒီနေ့ဆိုစံနိုင်ငံခြားရောက်မှုနေနေသော်ပြည်ရေးဖြန့်ချီရေးပါဒုက္ခတွေ့ရမည်ဖြစ်သည်လာပိုင်းအတွင်းမှာပါခုလိုအခြေအနေကိုမျက်ဝါးထင်ထင်တွေ့မြင်နေရပါလျက်လို့ဖို့ကိုင်ပဟောင်းတွေအတိမပေးတတိမပေးလျင်ကျွန်တော်အနေနဲ့ချင်းချင်းသစ္စာမရှိရသစ္စာဖောက်ရရောက်မှာမို့၎င်းတို့တန်စာရေးတင်ပြခြင်းဖြစ်ပါသည်ဘိုးချုပ်ထံလဲကျွန်တော်တို့အားလုံးရဲ့အကြီးအကဲဖြစ်ပွင့်လဲစွာတင်ပြပြီးကောင်းဆောင်မှုပေးပါရန်တင်ပြရခြင်းဖြစ်ပါသည်ခမညာ။ gain ခုတော့ကောင်းကြသေးရဲ့လားဆိုတော့ဘိုးချုပ်ကြေကွဲစွာပြောကြခဲ့သည်ကိုမျက်စီထဲမှမြင်အောင်လျက်ဤစာကိုရေးသားပါသည်။အစဉ်လေးစားစွာဖြင့်အစဉ်သစ္စာရှိစွာဖြင့်အောင်ကြီးဘိုးမူချုပ်အောင်ကြီးဆိုခဲ့ပါစာရန်ကိုသူ့ဖက်ပြီးသည်နှင့်ကိုကိုမောင်တို့ဖက်စီပို့လိုက်သည်သူတို့အားလုံးဖက်ပြီးလောက်တော့မှဘင်းလုံကိုသွားသည်သူတို့ထင်မြင်ချက်ကိုမေးသည်အားလုံးကမသိတာတွေသိရပြီခြေနဲ့ကြောင်းပြောပါသည်မျိုးချစ်တယောက်သာချင်းချင်းဆဆပြောသည်ဥနေဝင်းကိုကာလွန်းသလားလို့မျိုးချစ်စဉ်းစားသလိုသူလည်းစဉ်းစားမိသည်သူကတော့ထုတ်တဲ့အရေးကြီးလိမ့်မည်ထင်သောအချက်တစ်ချက်ကိုတွေးနေမိသည်ဘုံမှုချုပ်ဟောင်းအောင်ကြီးတယောက်ခုလိုအိတ်ဖွင့်ပေးစာတွေတရားဝင်ဖျက်နေတာကိုအရေးမယူတာအံ့ဩစရာပဲစက်မှုတက္ကသိုလ်ကျောင်းသားဆွေလင်းဤမှတ်တမ်း1988ဇွန်လ15ရက်နေ့ကျောင်းသားလှူရှားမှုဤဘဟုမှာရန်ကုန်ဝိဇ္ဇာသိပ္ပံတက္ကသိုလ်ဖြစ်လာသည်ကျွန်တော်တို့ကျောင်းသားတွေလည်းရန်ကုန်တက္ကသိုလ်မှာပင်စုဖြစ်ကြသည်အခြားတက္ကသိုလ်အသီးသီးမှကျောင်းသားတွေလည်းအလားတူပင်ဖြစ်သည်ကျောင်းသားတွေသာမကတန်ဃာတော်များပါရန်ကုန်တက္ကသိုလ်ထဲရောက်လာကြသည်1988ဇွန်လ18ရက်နေ့ရန်ကုန်တက္ကသိုလ်ထဲတွင်ကျောင်းသားပေါင်း9000မှ6000အထိဖြစ်လာသည်ရန်ကုန်တက္ကသိုလ်၏တင်နန်းအလုံးပိတ်ပစ်လိုက်သည်ကျောင်းသားများပြည်လန်းစစ်တက္ကသိုလ်တက်သူပြောင်းရွှေ့အခြေဆိုင်ကြသည်1988ဇွန်လ20ရက်နေ့စစ်တက္ကသိုလ်တက်တွင်စုမိသောကျောင်းသားများကတောင်းဆိုချက်များထုတ်ပြန်လိုက်သည်၎င်းတို့မှာ1ကျောင်းထုတ်ခံရသောကျောင်းသားများကိုကျောင်းပြန်တက်ခွင့်ပေးရန်2မတ်လအတွင်းတက်ပြတ်မှုများကိုကျူးလွန်ခဲ့သူများတရားစွဲဆိုရန်နှင့်၃ကျောင်းသားသမဂ္ဂဖွဲ့စည်းခွင့်ပြုရန်တို့ဖြစ်သည်တိုက်ပွဲဝင်နေကြသောတက္ကသိုလ်ကျောင်းသားများကိုစာနာသောအဖြစ်တမိုင်းအထည်အလေးဆက်ယုံအလို့သမားများဆန္ဒပြကြသည်1988ဇွန်လ21ရက်နေ့စစ်တက္ကသိုလ်တက်တွင်စုယုံနေကြသောကျောင်းသားများရန်ကုန်မြို့လေသို့ချီတက်ဆန္ဒပြကြသည်ဟန်တာဝတီလမ်းစုံတွင်လုံထိန်များကတားဆီးပြီးမျက်ရည်ရိုဘုံများရိုင်ဖယ်တနက်များဖြင့်ပြစ်ခတ်လူစုခွဲသည်ကျောင်းသားများကဂျင်ဂလီများဖြင့်ပြန်လည်ပြစ်ခတ်ကြသည်ရဲနှင့်ပြည်သူလူထုအထီးကယုံများတစ်နေလုံးစက်တိုက်ဖြစ်ပေါ်နေသည်
ညနေပိုင်းတွင်အာဏာပိုင်များကရက်ပေါင်း60အတွင်းလူစုလူဝေးမပြုလုပ်ကြရန်ကြေညာသည်ဇွန်လ21ရက်မှဩဂုတ်19ရက်အထိညနေ6နာရီမှမနက်6နာရီတွင်အပြင်မထွက်ရမိန့်ကိုကြေညာသည်စစ်တပ်ကတော်တင့်နှင့်သွားပတ်ဆိုင်ရာတပ်ကတော်မှတင်နာအလုံးရက်စဲလိုက်သည်1988ဇွန်လ22ရက်နေ့စစ်တပ်ကတော်နှင့်မှတင်နာအလုံးရက်စဲလိုက်သည်ကျောင်းသားတော်တော်များများရွှေတကုံဖရဲသူရွှေပြောင်းလာကြလေသည်1988ဇွန်လ23ရက်နေ့ကျောင်းသားများလူစုလူဝေးမလုံရအမိန့်ကိုဆန့်ကျင်ပြီးရွှေတကုံစေတီတော်၌တပေစကန်းဖွင့်လိုက်ကြသည်ဘကိုးမျိုးတို့လည်းအထီးကရုံများပြန့်နှံ့သွားသည်အကျန်းဖက်ဖြိုခွဲခရာအသေးအပြောက်ရှိသည်ဟုကြားသည်မန္တလေးစစ်တပ်ကတော်မှတင်းနယ်အလုံးရက်စဲလိုက်သည်1988ဇူလိုင်တရက်နေ့ညမထွက်ရအမိန့်ကိုည၈နာရီမှနံနက်၄နာရီသို့လျှော့ပေါ်ပေးလိုက်သည်1988ဇူလိုင်9ရက်နေ့မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီကအရေးပေါ်ပါတီညီလာခံကိုဇူလိုင်23ရက်တွင်ကျင်းပမည်ဖြစ်ကြောင်းကြေညာလိုက်သည်1988ဇူလိုင်9ရက်နေ့ရန်ကုန်မြို့တွင်ညမထွက်ရအမိန့်ကိုပြန်လည်ရုပ်သိမ်းလိုက်သည်ကျောင်းတို့ခန္ဓာအတော်ကျောင်းသားများသက်ဆိုင်ရာတက္ကသိုလ်များတွင်ကျောင်းပြန်တက်ခွင့်ပြန်လည်လျှောက်ထားနိုင်သည်ဟုကျင်ညာသည်1988ဇူလိုင်12ရက်နေ့တောင်ကြီးမြို့တွင်ဘာသာရေးအထူးကိရုံများဖြစ်ပွားခဲ့ရာအရေးပေါ်အခြေအနေထုတ်ပြန်သည်1988ဇူလိုင်16ရက်နေ့အလားတူပဋိပက္ခမျိုးပြည်မျိုးတွင်လည်းဖြစ်ပွားသည်အာဏာပိုင်တို့၏အာရုံပြောင်းစေသောလက်ကွက်ကိုသတိပြုကြရန်ကျောင်းသားအချို့ကစာရွက်များဝေကြသည်1988ဇူလိုင်17ရက်နေ့ပြည်ထရေးနှင့်သာသနာရေးဝန်ကြီးဥမင်းကောင်ကိုရာထူးမှနှုတ်ထွက်ခွင့်ပေးလိုက်သည်မက်လာတွင်အချုပ်ကားထဲ၌လူပေါင်း42ဦးသေဆုံးမှုအတွက်ဟုဆိုသည်1988ဇူလိုင်20ရက်နေ့ဥနေဝင်းဇာတိပေါင်းတလဲမြို့တွင်အထီးကရုံများဖြစ်ပေါ်လာသည်1988ဇူလိုင်21ရက်နေ့ပြည်သူရဲတပ်ဖွဲ့မှညွှန်ကြားရေးမှူးချုပ်ဦးသိန်းအောင်ကိုအငြင်းစားယူခွင့်ပြုလိုက်သည်ရဲချုပ်ဦးဖေကြီးကိုလည်းရာထူးချကပြောင်းရွှေ့တာဝန်ထမ်းဆောင်စေသည်1988ဇူလိုင်22ရက်နေ့ပြည်မြို့တွင်အရေးပေါ်အခြေအနေကြေညာလိုက်သည်1988ဇူလိုင်23ရက်နေ့မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီအရေးပေါ်ပါတီညီလာခံကိုဤရက်တွင်ကျင်းပမည်ဟုကြိုတင်ကြေညာထားခဲ့ရာစောင့်နေခဲ့ရသည်မှာကြာတော့ကြာရှည်ရှိခဲ့ပါပြီဒီနေ့မှာမှတက်တိုက်ဆိုင်ဆိုင်မိကပြတ်နေသည်ည7နာရီသတင်းကြေညာသည့်အထိမိကမလာသေးမတက်နိုင်လူတယောက်ဝင်ကျွေးငါးချက်နှုံးနဲ့ဗီဒီယိုပြနေသောဦးမြမောင်ယုံတို့ပြေးရသည်ဦးမြမောင်ယုံတို့သူရောက်သွားတော့လူတွေအတော်ဆုံးနေပါပြီယောက်ျားကြီးတွေမိန်းမကြီးတွေရောလူငယ်လူရွယ်တွေရောလူပေါင်းစုံအရွယ်မျိုးစုံဖြစ်သည်ရန်ကုန်ကသတင်းတွေကိုဇက်တိုက်ဆိုသလိုကြားနေရရာအရေးပေါ်ပါတီညီလာခံကဗာဆုံးဖြတ်မိကိုအားလုံးကသိကျင်နေကြဟန်ရှိသည်သူ့မှာဘယ်နေရာထိုင်ရမှန်းမသိခက်ကြံကြောင်ရဲနေစဉ်ဦးမြမောင်ကအလိုက်တသိဖြင့်ရှေ့နားတွင်ပလက်ကလထိုင်ချပေးပါသည်သူနေရာရရွေမကြမီပါပင်ညီလာခံစသည်တက်ရောက်သောကိုစလေဦးရေမှာ1062ယောက်ရှိ၏ရာခိုင်နှုန်းအရ 69.5 နှစ်ရှိကြောင်းအခမ်းအနားမှုကကြေညာသည်ထို့နောက်ပါတီဥက္ကဋ္ဌဦးနေဝင်ရောက်လာပါသည်သူ့နောက်တွင်အတွင်းရေးမှူးတယောက်လိုက်ပါလာသည်ခါတိုင်းဆိုရင်ဦးနေဝင်မှာအဖော်မပါတက်ရောက်ထဲမမမမနှင့်ရောက်လာတတ်သူဖြစ်သည်အသက်89နှစ်ရှိပြီဖြစ်သည့်တိုင်ကျဲမာတန်ဆွမ်းစေဘသူအကူညီမှမလိုသူမျိုးဖြစ်သည်ခုတော့အဖော်တယောက်ပါလာသည်မျက်နှာမှာလည်းခါတိုင်းလိုကြီးကြီးလေးလည်းမရှိမှုံမိုင်းအုံဆိုင်နေသည်ဆယ်မြင့်ထက်မှစကားပြောစဉ်ရှိတွင်နေရာယူလိုက်သည်1988ခုနှစ်မက်လာနှင့်ဇွန်လများမှာဖြစ်ပျက်ခဲ့တဲ့သွေးထက်တန်ရွယ်အရေးအခင်းများဟာအစိုးရအဖွဲ့နဲ့ထိုအဖွဲ့ကိုဦးဆောင်နေတဲ့ပါတီကိုပါအယုံအကြည်ကင်းမဲ့နေတာကိုထိုရုံးရင်းဆန်ခတ်တွင်ကိုတိုင်ပါဝင်သူများနှင့်နောက်မှအားပေးနေသူများကပြလိုက်တယ်လို့ယူဆတယ်။တတိုင်းပြည်လုံးလူထုအနေနဲ့ဒီယုံကြည်မှုကင်းမဲ့မှုဘက်ကအများစုလားအနည်းစုလားဆိုတာကိုစမ်းစစ်ဖို့လိုပါလိမ့်မယ်။တပါတီစနစ်သို့မဟုတ်ပါတီစုံစနစ်ဆိုတဲ့စနစ်နှစ်ခုမှာဘယ်စနစ်ကိုရွေးဝါတယ်လို့တပြည်လုံးလူထုဆန္ဒခံယူဝဲချင်းပါရင်စမ်းစစ်မှုအဖြစ်ပေါ်နိုင်မည်ဟုယူဆတာကြောင့်တပြည်လုံးလူထုဆန္ဒခံယူဝဲချင်းပါပေးပါရင်ယခုညီလာခံတို့တင်ပြပါတယ်ညီလာခံပြိဋ္ဌတ်တစ်ခုလုံးငြိမ်ကြသွားသလိုဥမြမောင်ယုံထဲမှာပြိဋ္ဌတ်လည်းဘာတန်မှမကြတိတ်ဆိတ်နေသည်တဖြည်းဖြည်းမှအတန်တွေညင်လာသည်
Sana kain wai lo le laga ba gwa. Na so no a gong lo piu gong ma ba. Wee pan tan de cha chao, say thay ma piu ma de di. Une wai ngā mei kong go sa piu ne di. Do ne da, ti ao ta pao su ye ne do da miya chao, ba gu ma tete gwe gwe ma cha ya ro. Hei ong tui an la zan so do, une wai yi a tan chi ne du. A dun ye mu u tui han, une wai be yao la di. Une wai ngā saka piu sen po ma sen bi, u tui han go lue bi la di. U tui han ga, une wai ngu za, mei kong go pa piya di. Sano ha, mela zon la miya a tui ngā, say ma chan miya zia piya kere piya piya tui ya dua. Doi wai do ni a piya, tau wai ma kentu hu yu sa la ka da chao. A da yu le chao la da chao no chao. Pa di okra tau wai ne, pa di wai a piya ma, toa kwen bija ba lo, pa di wai ngu mieta ya khan lai ba le. Palo ma miyo le ma tha to da rin chao, ni la khan prita da ku lo, pa za ka ma ma so nai. Tai se nye inda toa di. U miya mao yong de ma prita ka mu, haa kane hinga ne piya toa di. A pwa ji diyao yi a tan go bin, tai te li cha la ya te di. Tanah bahre no. U tu yang ka, mei kong go sapa di. A yin ka, chano a na yu lo yue, okra da wang ka trapo piyo rai, taimin pa lo po gan pa dui ka, ta cha ta pin. Nang a yi tan te ya dui ma, sa yi ma chan ta pe ne, ta wai le jin le ni ke ya ba di. Yaku ta ka lo taimin pa dui ka ba, twa kwen go da bo tu yo ma ka. Turu ba chano ne di chay ne, twa pe ya zero so bi. Turu twa sa re go, chano la te a ta cha ba di. Turu sura ka, te u san yu, ne u e go, to u san yu, le u tuan ten, nga u jo ten do ba be. U tu yang sa la pa cha ne se ma be, u ne wen ka sa ka piyo sen go, piyan le lue piyang yu le piyang di. Pi sa piyo di. A long go do chou mi piyan piyo ya yin no, ka ji, ta pa di sene pa di zong sene sura, sene na ku re ka pe sene go, nangano lu miya su ka yue che de le sura go. Tadai bi dong yue gao bue jen ba bi, asa ubiya khan yu go, ni da khan go dien bia ba le. Ka gui, pa di zong sene go a miya su ka thao khan yin, a ta ka jano biyo khe de, pa di zong sene ne pata bi, a cha la dui nai ni sang ya doa ba mi. Ka nghe, ta pa di sene go, lu a miya su ka thao khan yin le, jano ru a na yu jen du, twa chen du riya sana go la yo ga, twa khan bi khe bi, jang e de pa di wini ga, nang e no dao wengo sa la tan sang ja ba. Ka ji, Seno ne du twelo duri sana go layo ja ba. Nga, pa di zong sene, tomo, ta pa di sene sure, sene naku re ga be sene go be, lutu ga taukan taukan. Seno ro nangan yi loka ga trabi, nangan yi go jo kain teo me sura jin ya yin, nigong chole ba re. Nigong chole ba re so do le, nigong mo chone de ba. Une wenga sabyo ne di. Tu ga ta ma, po ye tong la de lo, po ye le, se lo sha ne yan shi di. Nila kane pata lo chano piyo zi a shira piyo bibi. Toto le, langen pipi ni re che ni, taongji ma pite keisha, pi miu ma pite keisha re ha, adu miya taten so dolo, si me kame lo chanay lo lo yare sure, ayu asa miya shi ni cha dola ma piyo dapu. Une wei miyana ma, po ye tong mong la di. Tu gata ma le, po ye te ma la di. Chano nangan yin a na yu ro me sobe me lo, nao pwe zi re, taongye bie ko gen na yin e Cina lu nengen gu mbiya siyao, katang kani mbiyao, sa tenyang ba li mi. Biyo yin ga dhota ten ba la di, miyam mea ahma miyam lu nui ma, mi wun wun tau la di. Adi lu tenye a tenye ma, taim bi di bilong lu du gu cina ti zhe jene. Nanggu lu zu lu wen e su su bu bu lo lo si e no, sita sura piye mea ong piyate, moho tau bi chao da ma ba bu. Adi do, nanggu su su bu bu lo me so e no, ta gu tong lo si e no, Adi surya luri matata abuda ma bido lo, chano riga ni be bio baare. Luri alo bhaama ma bio nai, menta mido lo pito adi. Sozo ka menta na baare bio lai do, apu haji etan ko jale adi. Ama le, chao si aai. Chao na tamaka asa o, dynamite ne kwe di geisha ko, sa bio ni bian di. Tu bio ka ma pa jao, shen bia ni en si di. Tu bha go ma ma jaro ba. Sada sura, bie ma o bia de. Mubo thang bhi chao da ma ba bu so do za ka gu da a tata jane mi ro di. Thone ka eme yao do mi la ni ba bhi. Ko mien da ka tu gu sao ne di gu dhu ya di.